လယ်သမားတွေဘဝတိုးတက်လာဖို့အတွက်ဆင်းမီးတို့တွေနဲ့ကုရာထက်အစိုးရအနေနဲ့ထိရောက်တဲ့ထောက်ပံ့ကူညီမှုတွေလုပ်ပေးတင်တယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်ဒုဥက္ကဋ္ဌကပြောပါတယ်။ဟိန်းကိုသတင်းပေးပို့ထားပါတယ်ရှင်။ဟိုလယ်သမားတွေအတွက်စိုက်ပျိုးရေးချင်းွေထုတ်ပေးတာတွေစိုက်ပျိုးရေးနည်းစနစ်တွေပေးတာတွေဟာထိရောက်တဲ့ကူညီမှုမဟုတ်ဘဲအရင်အစိုးရဆက်ဆက်ကလုပ်ခဲ့တဲ့ဆင်းမီးတို့နဲ့ကုသတဲ့ပုံစံဖြစ်နေတယ်လို့ထောက်ပြခဲ့တာပါ။လယ်သမားတွေဘဝတိုးတက်ဖို့အတွက်စိုက်ပျိုးရေးဈေးတွေစပြုနေစနစ်တွေကလိုအပ်ပေမဲ့အခြားလိုအပ်ချက်တွေလည်းရှိနေသေးတာကြောင့်နေပြည်တော်ကစံပြလေယာဉ်စိုက်ကွင်းတွေလိုထိရောက်တဲ့ကူညီမှုတွေကိုပေးတင်တယ်လို့မြန်မာနိုင်ငံစံတပါအသင်းချုပ်ဒုဥက္ကဋ္ဌကထောက်ပြလိုက်တာပါနောက်တစ်ခါအနားမှာပါဖြစ်တယ်ဆိုခင်ဗျားတို့ခုနတောင်းဆိုနေတယ်တန်းတောင်းတနေတယ်ဆက်ကြီးရေသိမ်းချိုတင်းဆက်တွေခင်ဗျားတို့လိုရတဲ့ဒါတွေကအချိန်မီးကျွန်တော်ကငားရမ်းမျိုးလုပ်ကြလို့ရပြီးမှကျွန်တော်ပြန်ပေးလို့ရနောက်တစ်ချက်ကပါလဲဆိုစိုက်ပွေးပညာရှင်အချိန်မီးခေါ်လို့ရဟာဒီမှာဘိုးကြနေတယ်ပါခင်ဗျားတို့ခေါ်ကြည့်ပါဘယ်တော့လာကျွန်တော်တို့ပြောကျင်တာနောက်ဆုံးကြပြန်သုံးတယ်လိုအပ်ချက်ကအထူးထူးလိုအပ်ချက်ဖြစ်နေတယ်အဲ့တော့အစိုးရရေးဆက်ဆက်မှာမလုပ်လဲဆိုရင်ကျွန်တော်ဆေးပြီးတော့ねကျွန်တော်ကခုခဲ့ဟွာလေးလုံရင်ပြစ်လိုက်ဒါလေးလို့ကျွန်တော်ဘာနဲ့တူလဲဆိုရင်ငှက်ပြားရောဂါတွေအချမ်းတက်လာတဲ့အခါအော်တိုမန်တောက်ပြီးချွေးထုတ်ခိုင်းတယ်လို့လယ်သမားတွေဘက်ကစီကံလိုက်နာမှုတွေစက်ပြိုးရေးစီချင်းွေပြန်ဆက်တာတွေနေပါနေသေးတာကြောင့်လယ်ယာစက်ပြိုးရေးစီထုတ်ပေးရမှာရှိနေတဲ့အကန့်အသတ်တွေကိုဖြေလျှော့ပေးတာတွေနဲ့စက်ပြိုးရေးကိုတုံ့ပြန်ချထားပေးတာတွေလောက်ဆောင်ပေးဖို့အခက်အခဲတွေရှိနေသေးတယ်လို့ရန်ကုန်တိုင်းဒေသကြီးစပ်ပြီးမွေးမြူရင်းနဲ့ဆံမြောင်းဝန်ကြီးဌာနဝန်ကြီးကဆိုပါတယ်တောင်သူလေသမားဘက်ကလည်းသူတို့လိုတဲ့အပိုင်းရှိသေးတယ်ခုနကငွေလိုတဲ့အပိုင်းဒါကတဦးတယောက်အနေနဲ့စဉ်းစားမယ်တစ်ဖွဲ့ဖွဲ့အစည်းတစ်ခုအနေနဲ့စဉ်းစားမယ်အဲ့တော့ဒီဘဏ်အနေနဲ့စဉ်းစားမယ်ဆိုရင်ဘဏ်ကလည်းမနှစ်ကချိထားတဲ့ငွေတွေပြန်မရသေးတာကျွန်တော်ခေတ်ကတော့မပြောပြရသေးနဲ့တော်တော့ကိုများတယ်နော်တော်တော့ကိုများတယ်ပြန်မဆက်ကြဘူးအဲ့တော့အဓိကဘာလို့ပြန်မဆက်တယ်လဲဆိုရင်သိချင်ရတယ်ကျွန်တော်တို့လေ့လာရတယ်ဘလောက်ပြန်မဆက်ချင်လို့ကိုမဆက်ဘူးဆိုတဲ့သဘောမျိုးသိရတာပေါ့နော်အဲ့တော့စိုက်ဘာအနေနဲ့ရဖို့အကျိုးအများကြီးရှိတယ်တော်တော်များကြီးတယ်အခုနှစ်အတွက်စိုက်ပျိုးရေးဆိတ်ချင်းွေကိုတသိန်းခွက်ထိတိုးထုတ်ပေးမယ်လို့ဝန်ကြီးဌာနကထုတ်ပြန်ခဲ့ပေမဲ့အမှန်တကယ်ကုန်ကျတဲ့စိုက်ပျိုးရေးဆိတ်ချက်နှင်းပါနေတယ်လို့လယ်သမားတွေကပြောပါတယ်လယ်သမားကိုလုံလောက်အောင်ချိန်ပေးရင်လည်းလယ်သမားကနေပြီးတော့ဒီဥစ္စာကိုအခြေခံကြရင်ပြည်လဲအောင်ပြန်ဆိုင်နိုင်မှာမလားဆိုတဲ့အဲ့တွေးတော်မှုလေးတွေရှိတယ်ပေါ့တတ်မှတ်ချက်ကလေးတစ်ခုနဲ့လုပ်ပြီးရင်တော့လယ်သမားကလည်းမဆက်နိုင်ဘူးဆိုတာမရှိပါဘူးအဲ့တော့လယ်သမားကလည်းရိုးသားစွာနဲ့ပဲသူကဒီလုပ်ငန်းခွင်ကိုလုပ်နေတာပဲအဲ့ရိုးသားစွာနဲ့ပဲအချိန်တိုင်းပြန်ဆက်နိုင်ကိုစူးစမ်းတာပဲဒါမင်းလို့ခုနပြောသလိုယာတီဥဒုဖောက်ပြန်လာရင်တော့လယ်သမားကတော့မတတ်နိုင်ဘူးအဲ့ဒါလေးကိုတော့အထက်လူကြီးတွေကလည်းသိရှိနားလည်ပေးဖို့လည်းလိုအပ်တယ်ပေါ့လက်ရှိမှာယာတီဥဒုအခက်အခဲကြောင့်ဖြစ်ပေါ်လာတဲ့တိနဲ့အထွန်းထွန်းရောကြောက်မှုတွေနဲ့တရှိလာတဲ့စံသမားကိုရောင်းချဖို့တဲ့ဈေးကွက်လဲရှားပါနေတာကြောင့်လယ်သမားတွေနောက်တစ်ချိန်ထပ်မံဆက်ပြိုးဖို့တဲ့အခက်အခဲတွေကြုံတွေ့နေရပါတယ်။အရင်ဆုံးကလက်ထက်မှာတော့လယ်ယာဆက်ပြိုးရေးအတွက်မူဝါဒတွေချမှတ်အကောင့်တွေဖော်ခဲ့ပေမဲ့လယ်ယာဆက်ပြိုးသူတွေတက်ထိရောက်တဲ့အကျိုးခံစားွက်မရှိသလောက်နေပါခဲ့တာပါ။လက်ရှိအဆိုးကလက်ထက်မှာတော့လယ်ယာကဏ္ဍအတွက်မူဝါဒတွေချမှတ်ထားပါတယ်ခင်ဗျာ။ကျွန်တော်ဟင်ကိုပါ။